ကရင်နီပြည်နယ်နယ်မြေထဝက်ကျော်မှာရေရှားပါတဲ့ဒဏ်ကိုခံစားနေကြရတယ်လို့ကရင်နီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC တာဝန်ရှိသူတွေကပြောပါတယ်ဒီအကြောင်းကိုတော့ကွန်ပျူတာကတင်ဆက်ပေးထားပါတယ်ဒီမော့ဆိုမြို့နယ်ဒီမော့ဆိုတောင်ငူကလန်လမ်းဘေးဝဲရာမှာရှိတဲ့ရွာတွေနဲ့ဖူဆူမြို့နယ်ထဲကရွာပေါင်း40ကျော်မှာရေရှားပါမှုကြောင့်ခက်ခဲဖြစ်နေကြတယ်လို့ IEC ထွေထွေသွင်းမှုကုပလူတွေကပြောပါတယ်ကျွန်တော်တို့ကင်နီပြည်မှာရေရှားတဲ့ပြဿနာကအခုမှမဟုတ်ပါဘူးပေါ့နော်ဒီဆောင်းအကုန်ကြီးအခုဖေဗရူလာ20နှစ်တိုင်းဖေဗရူလာနေ့စပြီးတော့မှကင်နီပြည်ရဲ့တချို့သောဒေသတွေမှာရေစပြီးတော့မှပြက်လက်တဲ့ဒီခက်ခဲတွေကိုဒါရင်ဆိုင်ရမြဲဖြစ်တယ်ပေါ့နော်စပေးရှောင်းတဲ့တိန်ကျော်ရှိတဲ့ဒီမော့ဆူမြို့နယ်နောက်ဖက်ချမ်းမော့ဆူတောင်ကူကလန်ဘေးဝဲရာရှိရွာတွေနဲ့ဖရူဆူမြို့နယ်ထက်ကရွာပေါင်း40ကျော်ကပြည်သူတွေအပြင်ဖရူဆူဘက်ချမ်းကိုရောက်နေတဲ့စပေးရှောင်းဦးရီတောင်ခွဲဟာရေရှားပါမှုဒဏ်ကိုခံနေကြရပါတယ်လက်ရှိရေရှားပါမှုကြောင့်ဖရူဆူမြို့ရဲ့အနောက်ဘက်ချမ်းမှာရှိတဲ့တဖူဒီကူစစ်ရှောင်းစခန်းကစစ်ဘေးရှောင်းတွေရေရင်းမြစ်ရှိတဲ့နေရာထိကားတွေထွက်လာကြည့်ရုံနဲ့ရေသွားတင်နေရတယ်လို့စစ်ဘေးရှောင်းမြို့သူမိတယောက်ကပြောပါတယ်ဒီကဒီဘက်မှာရေရောအခုလဲစစ်ရှောင်းတွေများလာကြတော့ရေလည်းမရှိတော့လေဘုမကားရှိတဲ့သူအဆင်ပြေတယ်လို့ဆိုဟောဘိုင်းကထိတက်တယ်လို့ရတော့ခုကကားမရှိတော့ထော်လာကြည့်ဆိုလဲနာနိုင်ရှိတော့မရှိဘူးရည်တည်ယူစိတ်ကြီးတဲ့အပြင်တွားပြန်12မိုင်လောက်ရှိတဲ့ခီးကိုစစ်ရေးအခြေအနေအန္တရာယ်တွေကြားကနေစွန့်စားပြီးတွားနေရတယ်လို့ဆက်ပြောပါရယ်အပီစီဆိုရင်တော့တိုင်ဝန်ချက်လောက်ရှိမှထက်နဲ့အစ်စ်ချောင်းတို့ဘာလို့မထွေးဘောနော်အမျိုးမရှိတော့လုံခြုံမှုရှိတယ်ဥမာတကခုဖြစ်တယ်ဆိုရင်တော့တွားဖို့ကအဆင်မပြေဘောအဓိကဒီချင်းနေဘောစစ်ရေးဘောစိတ်ခေါမှုအမျိုးမျိုးကြားကတည်လာတဲ့ရေတွေကိုတောက်တုံးဖို့နဲ့ချက်ပြုတ်ဖို့အတွက်ပဲတုံးတယ်လို့ဆိုပါရယ်အင်ချီ30လေးအိမ်လူဦးရေစုစုပေါင်း118ယောက်ရှိတဲ့အဲဒီစစ်ရှောက်စခန်းအတွက်ဂါလာ2000လောက်ရှိတဲ့ရေကားတစ်စီးကိုပဲတုံးနေရတယ်လို့ဆိုပါတယ်။တဖူဒီကူစစ်ရှောက်စခန်းကို NGO အဖွဲ့အစည်းတစ်ခုကရင်းနှီးချိန်လာရောက်လူဒန်းခက်ဖူးတယ်လို့ဆိုပါတယ်။ကရီနီစစ်ရှောက်တွေနဲ့ပြည်သူတွေကြုံနေရတဲ့ရေရှားပါမှုအခက်အခဲကိုဖြေရှင်းနိုင်ဖို့အတွက်ကရီနီပြည်ကြားဂါလာအုပ်ချုပ်ရေးကောင်စီ IEC ကစီစဉ်ဆောင်ရွက်နေတာနဲ့ပတ်သက်ပြီးခုပလူတွေကခုလိုပြောပါတယ်။အဲဒီလိုအတက်ဒီဆစ်ဆောင်တွေကြေးရွာတွေကိုထောက်ပံ့ပေးဖို့စီစဉ်ထားတာရှိတယ်။အဲ့ဒီအထက်မှာမဟိုလိုအပ်ချက်ရှိလာတယ်လို့ပြောရင်ဥမာဒီ73စီပေါ့လေဒီဇယ်တို့ဓာတ်စီတို့လိုလာတယ်ဆိုရင်တော့လိုအပ်ချက်ရှိခဲ့ရင်တော့ဒီ IC ဟိုလူသားချင်းစာနာထောက်ထားရေးပြန်လဲထူထောင်ရေးဌာနကထပ်ပြီးတော့ဖြည့်ဆွယ်ပြီးတော့မှဒီအပိုင်းမှာကူညီထောက်ပံ့ပေးမယ်ဆိုတာကိုလည်းဒါပြောဆိုညှိနှိုင်းထားပြီးဖြစ်ပါတယ်ပေါ့။ဒါအပြင်ရေရှားပါမှုဒဏ်ကိုအဓိကကြုံနေရတဲ့ဒီမော့ဆိုနောက်ဖက်ချမ်းကစစ်ရှောက်စခန်းတွေနဲ့ရွာတွေအတွက်ပါနွေရာသီတစ်ခုလုံးရေရရှိရေးကူညီဆောင်ရွက်သွားမယ်လို့ခုပလူတွေကပြောပါတယ်။ရေတဲကားတွေနဲ့စစ်ကောင်စီစီကနေတင်ယူထားတဲ့မိသက်ကားတွေကိုလည်းရေတဲရမှာအခမဲ့အသုံးပြုနိုင်ဖို့ IEC ကစီစဉ်ပေးနေပါတယ်။ဒါအပြင်ရေတဲကားတွေအတွက်73စီတွေရရှိနိုင်ရေးကိုလည်းခရီးနီလူမှုကူညီရေးတင် Krini Humanitarian Team KHT ကအလူရှင်တွေကူရှာပေးထားတယ်လို့တာဝန်ရှိသူတယောက်ကပြောပါတယ်။အလူရှင်လူငွေရှိရင်တော့ကျွန်တော်တို့လက်ပေးလို့ရတယ်ပေါ့နော်။အကယ်၍အလူရှင်လူငွေရလည်းအရင်လိုမများတော့ဘူးလေနေပါလာတဲ့ခါကျတော့ဟိုကျွန်တော်တို့ KIT မှာလည်းရေတည်ဆောင်ပူဆောင်ရေးကားမရှိဘူးပေါ့နော်ရေကားပြောမှာပေါ့အရေကားမရှိတဲ့ခါကျတော့အလူရှင်မျိုးပြီးတော့ပဲသွားလုပ်နေရတယ်ပေါ့ဒီကလိုအဲ့ဒါတော့ဒီရေတင်းတဲ့ကားပေါ့နော်လက်ရှိမှာအရေအခက်ခဲဖြစ်နေတဲ့ရွာတွေနဲ့စစ်ဆောင်စခန်းတွေအတွက်အလူရှင်အများစုကနိုင်ငံခြားရောက်စေတနာရှင်တွေကလူပေးနေကြတယ်လို့ Krini လူမှုကူညီရေးတင် KHT တာဝန်ရှိသူကပြောပါရယ်